BPTV 你好啊，ကျွန်တော်မဖောက်တာမဖွင့်တာတော်တော်ကြာပါပြီဆိုတော့2024ရဲ့ပထမဆုံး unboxing video ဖြစ်ပါတယ်ဆိုတော့ဘာတွေ unboxing လုပ်မလဲဆိုတော့ဟုတ်ပါတယ် Travis Scott ရဲ့ Utopia merchandise အားလုံးဖြစ်ပါတယ်ဒီ Travis Scott ရဲ့ Utopia merch ကပြီးခဲ့တဲ့2023 July တုန်းကထွက်ထားတာဖြစ်ပါတယ်ဆိုတော့ဒီ video ကိုကျွန်တော်တို့ collect လုပ်ထားတော့ I1 sneaker ဖြစ်ပါတယ်ဘယ်ကနေစဖောက်ပါမလဲဆိုတော့ကျွန်တော် package number တွေလည်းကျွန်တော်မှတ်ပြီးတော့ဘာတွေမှာမိလိုက်လဲဆိုတော့အကုန်လုံးတော့မှာလိုက်တာပဲဒါပေမဲ့တချို့ဟာတွေက size မတူတဲ့ဟာတွေတချို့ဟာတွေကအဲ့လို package ထပ်နေတဲ့ဟာတွေတော့ပါတယ်ဆိုတော့အခုကျွန်တော်လက်ထဲမှာခိုင်းထားတဲ့ကောင်က B3 ဖြစ်ပါတယ် B3L size ဖြစ်ပါတယ် Travis Scott ရဲ့ mask တွေကအများ height ဖြစ်တဲ့ merchandise ကိုပြောလို့ရပါတယ်ဆိုတော့ဒီခေါက်ထွက်တဲ့အခါမှာလည်းသူက package တွေအများကြီးထွက်လာတယ်အဲ့လိုတချို့ဟာတွေက t-shirt နဲ့တချို့ဟာတွေကအုတ်ထုပ်နဲ့တချို့ဟာတွေက hoodie နဲ့နောက်အဲ့လို panel နဲ့ version ရှိတယ် CD နဲ့ version ရှိတယ်အခုကျွန်တော်ဟိုတွေ့ရတဲ့ဟာတွေတော့အကုန်လုံးတော့မှာလိုက်တာတော့ဒါပထမဆုံးစောက်ဖို့မဲ့ package ဖြစ်ပါတယ်ဘူး packaging တော်တော်ကောင်းတယ်လို့ပြောလို့ရပါတယ်ဒါက CD version ဖြစ်ပါတယ်သူက album cover တွေလည်းအဲ့လိုအများကြီးထွက်လာတယ်အဲ့တော့အဲ့ထဲမှာဒါ version ဖြစ်ပါတယ်ဒါပေါ်မှာအခွေထွက်ရတဲ့အချိန်မှာအောက်မှာသူက t-shirt ဖြစ်ပါတယ် t-shirt က B3 ပါ B3 ရဲ့ t-shirt ကတော့ဒါတော့ t-shirt အနောက်ဖြစ်ပါတယ်t-shirt shape ဖြစ်ပါတယ် large ကတော့ကျွန်တော်ဆိုင်မပါဘူးကျွန်တော်က small တို့ medium တို့မှာဖြစ်မှာဖြစ်ပါတယ် okay ဒီမြန်သွားမယ်ဒါ B3 ဖြစ်ပါတယ်နောက်တစ်ခုက A1 ဖြစ်ပါတယ် A1 medium ဖြစ်ပါတယ် medium ဆိုတော့ကျွန်တော်တော်လောက်ပါတယ် okay ဒါကတော့ဒါသူ့ရဲ့ main album ပေါ့နော် main album သူဒီ streaming service တွေမှာလည်းဒီ album အတူတုံးထားတယ်နောက်ပါ CD ပါပဲ A1 package ကတော့ t-shirt ဒါကတော့ A1 လက်ရှိပဲ long sleeve ဖြစ်ပါတယ်ဂျားထဲမှာထွက်တဲ့ mask တွေတော်တော်ကောင်းတယ်လို့ပြောလို့ရပါတယ်ဒါတော့နောက်ဖြစ်ပါတယ်အဲ့တော့ t-shirt ရှိပါလက်ရှိပါဒါက A1 ဖြစ်ပါတယ်ဒီခါတော့ဒီဘက်ကဟုတ်ပါတယ် B4 ဖြစ်ပါတယ် B4N ဖြစ်ပါတယ်သူကအရင်လည်းကြာသွားပြီးတော့ကျွန်တော်လည်းအထက်မှာဘာကြီးပါလို့တောင်းမှမသိတော့ဘယ် package က t-shirt လားအုတ်ထုပ်လားအဲ့ဒါလည်းကျွန်တော်မှတ်မိတော့ပြီးတော့ဒါကဒီပထမဆုံးစစချင်း website စပြီးတော့ launch လုပ်တဲ့အချိန်မှာစရောင်းတဲ့ပစ္စည်းတွေပေါ့နော်သူကအဲ့ဒီ package 15ခုထွက်ပြီးတဲ့အချိန်မှာနောက်ထပ်အဲ့လို call set collab ပြီးတော့အဲ့ဒါမျိုးဆက်ထပ်ပြီးတော့အများကြီးထွက်လာပေါ့နော်အဲ့ဒါတွေတော့ကျွန်တော်အကုန်လုံးလိုက်ပြီးတော့ဝယ်နိုင်တော့ပေါ့နော်ဆိုတော့ဒါတော့ B4 ဖြစ်ပါတယ် B4 ရဲ့ N ဖြစ်ပါတယ်ဒါကနောက်ထပ် L1 တစ်ခုဖြစ်ပါတယ် B4 ရဲ့ t-shirt ကတော့ဒါတော့ t-shirt shape ဖြစ်ပါတယ်ဒါတော့ t-shirt အနောက်ဖြစ်ပါတယ် print quality တော်တော်ကောင်းတယ်ထူကြီးနောက်ထပ်တစ်ခုတက်ပါမယ်ကျွန်တော်တို့ဒီဘက် A4 ဖြစ်ပါတယ် A4 size မပေါ့အုတ်ထုတ်နေလားဆိုရင်ဟုတ်ပါတယ်ဒါအုတ်ထုတ်ဖြစ်ပါတယ်ဆိုတော့ album ကတော့ခုနဟာနဲ့တူပါပဲခုန P4 နဲ့တူပါပဲခုကတ်တင်ကဟာမျိုးဖြစ်ပါတယ်နောက်က snapback ဖြစ်ပါတယ်ကျန်တဲ့ branding နဲ့ဘာမှမပါဘူးဒီရှေ့မှာ Utopia Hero ထိုးထားတယ် embroidery နဲ့ပါတယ်အထက်ကလုံးဝ plain ပဲဖြစ်ပါတယ်တော့ဒီအသေးလေးပဲဖောက်တာနည်းနည်းများနေဆိုတော့ဒီကအကြီးဖောက်ပါမယ်ဒါကဘာနာလို့လာမလဲ Utopia pizza ဖြစ်ပါတယ်ဒါ C3 ဖြစ်ပါတယ် C3 ရဲ့ medium ဖြစ်ပါတယ်ဆိုတော့ဒါပထမဆုံးဒီဟုတ်ပါတယ်ဒါက for now ပါ okay ဒါပြီးဟောမယ်အဲ့တော့အရင်ဆုံးဒီထဲမှာပါလဲကျွန်တော်ဖတ်ပြီးတော့ပြီးမှာဖြစ်ပါတယ်ဒါတော့ဒါထဲမှာကားလေးတွေထပ်ပါသေးတယ်ဒီချက်ပါပါတယ် Utopia bag C3 ဖြစ်ပါတယ် front design ဖြစ်ပါတယ်ဒါတော့ back design ဖြစ်ပါတယ်တော့တစ်ခါလေး panel ပါတစ်ခါလေးဖောက်လိုက်ပါမယ်
Web opening တော့အပေါ် opening ဒါ Utopia Pack P3 ဖြစ်ပါတယ်ဒီကျွန်တော်ဖောက်ချင်နေတာကြာပါပြီဆိုတော့ဒီကိုဖောက်ပါမယ်ဒီက hoodie ဖြစ်ပါလိမ့်မယ် A2 ဖြစ်ပါတယ် A2 medium ဖြစ်ပါတယ်ဒါတော့ as art ဒါလည်းမျိုးဖြစ်ပါတယ် A2 က hoodie ဖြစ်ပါတယ် medium size ဖြစ်ပါတယ်ညိုရောင်ဖြစ်ပါတယ် hoodie အသားတော့ပုံမှန်သူ့ရဲ့ merchandise ရဲ့ hoodie သားပါပဲဒီမှာ Utopia ဆိုတဲ့ title ပါမယ်နောက်မှာသူ့ရဲ့ voodoo ကောင်လေးပါမယ်မသိရဲ့ voodoo ကောင်လေးပါပါတယ် okay အဲ့တော့ A3 ဖြစ်ပါတယ် A3 medium ဖြစ်ပါတယ်ဆိုတော့ကျွန်တော် A3 ကိုစဖောက်ကြည့်ပါဦးနော် A3 ကလည်း hoodie ပဲဖြစ်မယ်ဒါကနာရှိရ CD album အပြင်တူပဲဟောဒါ sweatshirt ဖြစ်ပါတယ် made in Mexico ရဲ့ A3 bag ဖြစ်ပါတယ်အဲ့တော့ A3 bag မှာပါတဲ့ crew neck sweatshirt ဖြစ်ပါတယ်အနောက်ကပြောင်းမှာအရှိကတော့ Utopia နဲ့သူ့ရဲ့ဆက်သွားတယ်အဲ့ဒီထားတဲ့ design ဖြစ်ပါတယ်ကဲအဲ့တော့ဘူးကြီးနဲ့ဘူးလုံးကတော့ပြီးသွားပါပြီဒီဟာတွေတော့ပြီးတယ်ဟုတ်ဒါကတော့သူ့ရဲ့နာမည်ကျော် briefcase ဖြစ်ပါတယ် leather briefcase ပါဒီကောင်ကတော့ဟိုဘာမှမပါဘူးပေါ့နော်အဲမှာဒီတိုင်းပဲအလှသူခွေထွက်ခံဒီမှာသူ promo လုပ်တဲ့အချိန်မှာသူ့ရဲ့ body guard တွေကိုအဲ့လို briefcase ကိုလက်ထိပ်ပါခတ်ပြီးတော့တခါရဲတွဲပြီးတော့တော့အင်မတန်အရေးကြီးသောအရာမှန်သူကသိအောင် promo လုပ်ခဲ့တဲ့ briefcase ဆိုတော့အဲ့ဒါကိုလည်းသူက merchandise ထုတ်ရောင်းတဲ့အထက်မှာလူတွေကိုပေးပြီးတော့ဝယ်တယ်အဲ့တော့အထက်မှာပါလဲဆိုတော့ကျွန်တော်ဖွင့်ပြပါမယ်ဟာပဲ iPad တစ်ခုစမ်း iPad စမ်းမယ်နောက်စာအုပ်တွေ notebook တွေပါစမ်းမယ်နောက်ဘာညာတော့အခုစီကစားထည့်ပြီးရင်ဒီမှာတော့ t-shirt တစ်ထည့်တော့ခောက်ထည့်ထည့်ပေါ့အဲ့တော့ဒီကတော့ Travis Scott ရဲ့တစ်တာပေါ့နော် Utopia မှာရှင်းမှာပါတယ်ဒါလှပေါ့အဲ့ဒါပါပဲဆိုတော့ဒါကပြတာဆိုပြီးလည်းမရှိတော့ကျွန်တော်ဒါကိုနောက်မှပြန်ထားပါမယ်ဒီတစ်တာလည်းတကယ်တော့ဝယ်မယ်ဆိုရင်ဝယ်လို့ရပါတယ် i1 မှာနောက်ထပ်အပိုနောက်နှလုံးရှိပါသေးတယ်ဆိုတော့ P3 P2 S ဒီတော့ small နဲ့ဖြစ်ပါတယ်အဲ့တော့ပြီးတော့ A5 ပေါ့အဲ့တော့ A5 ဆိုပြီးခေါ်တယ်A5 ကဒါကတော့နောက်ပြန်ပေါ့အန်တူဖြစ်ပါတယ်ပုတ်ထုတ်ဖြစ်ပါတယ်ပုတ်ထုတ်ကဒီကောင်ကနားကောင်အောင်ရှင်းပေါ့နော်နည်းနည်းဒီဇိုင်းလေးနည်းနည်းပိုရှုပ်သွားတယ်ဟောနားကောင်ကျွန်တော်ကောင်းမှမှာပဲဒါကနောက်ထပ်အုပ်ပိုင်းမျိုးဖြစ်ပါတယ်ကျန်တာအကုန်ပြဖြစ်ပါတယ်အထဲမှာလည်းဒီတိုင်းပဲ snapback ပဲရှေ့ကဒီ front design တစ်ခုပဲပြောင်းလာဖြစ်ပါတယ် P3S ကိုကျွန်တော်စပြီးတော့ဖောက်ပါမယ်အော် P3S ဖြစ်ပါတယ်ချက်နေပြီရပါတယ်ဒီချက်ပြီးကျွန်တော် small ဝတ်လို့ရမယ်ထင်နေတာ small မှာတော်မယ်ထင်တယ်ဒါပေမဲ့ medium မှာတော်နေအဲ့တော့ small ဆိုရင်ကျွန်တော်လည်းသေးအောင်သေးသွားမယ်ထင်တယ်ဟုတ်ပါတယ်တော်တော်သေးသွားပါတယ်ဒါမျိုးသမီးတွေဝတ်လို့ရတဲ့ size ဖြစ်သွားပါတယ်ဒါကောင်မလေးတွေနဲ့ဆိုရင်တော့အဲ့လို loose fit တို့ဟာမျိုးလူကောင်သေးရဲ့ကောင်မလေးနဲ့ဆိုတော့အဲ့လိုမျိုးဖြစ်မယ်ထင်ပါတယ်အဲ့တော့ဒါတော့ small size ဖြစ်ပါတယ်ကျွန်တော် small size ဆိုရင်တော့သေးမယ်မထင်ထားဘူးဗျsticker ကတော်တော်ကောင်းပါတယ်small size တွေကဒါ i1 မှာလည်းရှိရဆိုတော့ i1 မှာလည်းတော်ပြီးတော့ဝတ်ကြည့်လို့ရပါတယ် size နဲ့တော်မဲ့သူကလည်းလက်ဆောင်ပေးလို့ရပါတယ်နောက်တစ်ခုက B2S ဖြစ်ပါတယ် B2 ရဲ့ small size ဖြစ်ပါတယ်အဲ့တော့ဒီ small size ကိုကျွန်တော်တော်မယ်ထင်ပါဘူးအဲ့မှာကတော့ထားပါပဲဒီအရှိမှလည်းတကယ်ပြီးတော့ပြီအဲ့တော့သူညနာနေဟာတာဒါဟုတ်ပါတယ် Travis Scott ရဲ့မျက်နှာနဲ့ T-shirt ဖြစ်ပါတယ် small size ကတော့သေးပါတယ်တော့အကျက်ဖြစ်နေပါလိမ့်မယ်နောက်မှာတော့ plain မှာ T-shirt အသားရောတော်တော်ကောင်းတဲ့ mesh line ဖြစ်ပါတယ်တော့ဒီ US ဖြစ်ပါတယ်ကဲ final page ရပါတယ် C1 ဖြစ်ပါတယ် 1 and လို့နော်ဆက်ရှိမှာဟိုဒါ main ရပါအဲ့နဲ့ final ဖြစ်ပါတယ်အဲ့ဒါသိနေတာပေါ့တော့ C1 ရဲ့ medium size ဖြစ်ပါတယ်ကဲ
နောက်ကတော့ပြောင်းမှာရှေ့ကတော့ဒါ C1 design ဖြစ်ပါတယ်အဲ့ဒါတော့ C1 ဖြစ်ပါတယ်နောက်တစ်ခုက C2 ဖြစ်ပါတယ် C2 medium ဖြစ်ပါတယ်ဘူးกว่าတော်တော်ကောင်းပါတယ်ဒါတော့နောက် final design ဒီမျိုးဖြစ်ပါတယ်နောက်ဆက်လိုက်မယ်ဒီကအညိုဖြစ်ပါတယ်အဲ့တော့ဒီကောင်ကတော့တိတ်မကြိုက်တဲ့ design ဖြစ်ပါတယ်ဒါပေမဲ့ package အားလုံးစုံအောင်မှာလိုက်တဲ့ထဲမှာတော့ပါလာပါတယ်အညိုရောင်ရှေ့ပါသူမျက်နှာကြီးတော့အဲ့လို horizontal stretch ဆွဲလုပ်ထားတာပေါ့နော်နောက်မှာတော့ Utopia ဆိုတဲ့ title ကိုအဲ့လို spray paint ပုံစံမျိုးလုပ်ထားတာပါပါတယ်ဆိုတော့ဒါတော့ C2 ဖြစ်ပါတယ် C2 C2 ရဲ့မခဏနေပါသူကC4 ဖြစ်ပါတယ် Okay C4 ကကျွန်တော်ကြိုက်တဲ့ဟာဆိုတော့ကျွန်တော်နောက်ဆုံးမှဖောက်ဒါခဏပြီးတော့ဖောက်မယ်တော့ C5 ဖြစ်ပါတယ် C5 ရဲ့ panel cover outwork ဖြစ်ပါတယ် Okay C5 ကဖောက်မယ်လို့ဆိုတော့ T-shirt အဲ့ဒါ T-shirt အမဲဖြစ်ပါတယ်ဒါတော့ T-shirt အမဲဖြစ်ပါတယ်ဒါတော့နောက်က design ဖြစ်ပါတယ်ဒါတော့ plus size ဖြစ်ပါတယ် C5 ပါ C5 ရဲ့ panel ဖြစ်ပါတယ်နောက်ပါရှေ့ပါဆိုတော့ okay နောက်ရဲ့ကြိုက်ဆုံးC4 ဖြစ်ပါတယ် C4 ကတော့ကျွန်တော် size ပါ medium ပါ C4 မယ်အဲ့တော့ C4 ရဲ့ panel ဖြစ်ပါတယ်ဒါကဒီနေ့ကျွန်တော်ရဲ့ Travis Scott Utopia unboxing ရဲ့နောက်ဆုံး package ဖြစ်ပါတယ်ကျွန်တော်အကြိုက်ဆုံးအောင်လို့ကျွန်တော်နောက်ဆုံးမှဆင်ထားတာပါအဲ့တော့ C4 ကိုကျွန်တော်ဒီပင်နဲ့ဟုတ်ပါတယ်ကျွန်တော်ဒီ design ကိုကျွန်တော်တိုးတင်နေတာပါဟိုစနေဗီတော့တိုက်စင်မှာလည်းတိုက်ပါတော့ဒါပေမဲ့ကျွန်တော်ဒီကောင်ကိုတော့ကြိုက်ပါတယ်ထားကြအဲ့လိုဟိုအရင်ခက်ကအဲ့လို rock t-shirt တွေပေါ့နော်အဲ့လို band t-shirt တွေအဲ့လိုမျိုးထားအဲ့လို vibe ပြရတယ်နောက်မှာတော့သူရဲ့ Utopia စာ title ကို design ထားအားလုံး print ရအဲ့တော့ကောင်းဟိုတော်ကောင်းပါတယ်အဲ့တော့အရှိရတော့ဒါဒီ design ဖြစ်ပါတယ်ဆိုတော့ဒါဒီ Utopia March pack ဒီအားလုံးထဲမှာကျွန်တော်အကြိုက်ဆုံး design တစ်ခုဖြစ်ပါတယ်ကျန်တဲ့ဟာတွေလည်းမိုက်ပါကျွန်တော်ဟိုလက်ရှိအမဲအောင်လေးဆိုကျွန်တော်တော်ကြိုက်အဲ့ဒါကြီးရှင်းလေးဆိုတော့အဲ့လိုခဏလေးဝတ်လို့ရတယ်အဲ့တော့ကျွန်တော် t-shirt ဖြစ်ပါတယ်ဆိုတော့ဒီနေ့ဒီမှာခင်ဗျာကျွန်တော်ရဲ့ Travis Scott Utopia merchandise တွေအားလုံးတော့18ဘူးလားကျွန်တော်ထောက်လိုက်တာအဲ့တော့ total က15မျိုးပေါ့15မျိုးမှာကျွန်တော်ထပ်နေတဲ့ design တွေနဲ့ပေါင်းလိုက်တော့အားလုံး18မျိုးဖြစ်သွားတာပေါ့နော်အဲ့တော့ဒီနေ့တော့ရဲ့ Travis Scott Utopia merchandise unboxing ကတော့ဒီလောက်ပါပဲနောက်ဟိုဒါတွေအားလုံးကိုဖောက်ဖို့အတွက်အခုဒီရဲ့ I1 sneaker ကိုကျေးဇူးများတင်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ဖောက်ခဲ့တဲ့ဖွင့်ခဲ့တဲ့ Travis Scott Utopia merchandise တွေအားလုံးကို I1 sneaker မှာဖွင့်လို့ရပါတယ်အဲ့တော့ဘုံဆုံးကျေးဇူးများတင်ပါတယ် I1 sneaker ကိုကျေးဇူးများတင်ပါတယ်ကြည့်နေကြတဲ့သူအားလုံးလည်းကျေးဇူးများတင်ပါတယ်နောက်ပြန်ဆုံးပါမယ်